ကိုရိုနာဗိုင်းရပ်စ်ကပေးကြီးကူးစက်မှုမြင့်တက်နေချိန်မှာအင်တွင်းမှာပဲနေကြဖို့အမိန့်တွေထုတ်ထားတော့ကဇနီးမောင်နှံဦးသားအာကစားလေ့ကျင့်ခန်းလုပ်နေတဲ့မြင်ကွင်းကိုရင်းနှီးနေကြမယ်ထင်ပါတယ်။ဂျေးနဲ့ပေါ်တီဗစ်ဆန်တို့ဇနီးမောင်နှံဟာအခြားသောဇုံတွဲတွေထက်ပိုတဲ့အချက်တွေရှိပါတယ်။လွန်ခဲ့တဲ့လေးနှစ်တုန်းကပေါ်တီယောဒီမန်ရှားလို့ခေါ်တဲ့ဥနောက်ယောဂါကြောင့်မကြာခဏဆိုသလိုသတိမတက်တဲ့ဝေဒနာကိုခံစားခဲ့ရသူပါ။ COVID-19 ကပ်ဘေးကြီးစတင်ကူးစက်ပြန့်နှံ့တဲ့အချိန်မှာသူတို့ဇနီးမောင်နှံရဲ့သားနဲ့ဒုတိယကအင်ကနေထွက်သွားခဲ့ပါတယ်။ပေါ်ကိုဂယူဆိုင်ပြုစုဖို့လိုအပ်တဲ့အချိန်မှာအာကိုရနေသွားခဲ့ပါတယ်။ I needed somebody around just to ပေါ်ကထွက်သွားတယ်လို့ကျမတို့ဘေးကင်းစိတ်ချရအောင်တစုံတယောက်တော့အနားမှာရှိသေးတင်တာပေါ့လေ။ပေါ်ကအပြင်ထွက်ပြီးလမ်းထွက်ထွက်လျှောက်တတ်တယ်။ရှင်မဟုတ်ဘူးလား။walking yeah I like her walking nga la shao chin lo ba we ji mu twa ba bu no not usually shin pyaot twa da tong ga la taw shi bi ma hou bu la pro tiao a pyin thwet lan chao yin pyaot pyaot twa de lo a mye lo lo saip bu ni ya tu je ga tru no u sa long covid-19 virus bo chi ma chi ma san tat khe bi me chi ni nai de lo pyan le nlan tha khe bi lo yong ji ni ba de e4 lo kho de dementia tri mi yoga ha myo bi sa chaung phit bwa tat da mu covid-19 virus ku sat khan ya nai chi mye ma ni de lo အစီရာတက္ကသိုလ်နဲ့အမေရိကန်ပြည်ထောင်စုကွန်နက်တီတက္ကသိုလ်ကသုတေသီတွေကဆိုကြပါတယ်။အဲဆိုင်မဆန်ရခုကျွမ်းကျင်သူတွေကဥနောက်ဆန်ရယောဂချစ်သူတွေနေပါကြပေမဲ့ဗိုင်းရပ်ပိုးကူးစက်ခံရနိုင်ခြေကပိုများတယ်လို့လည်းယူဆကြပါတယ်။ဗီတင်ကအဲဆိုင်မသုတေသနဌာနကသုတေသီအရာရှိဒေါက်တာကာရိုရူလီကသတိကြီးကြီးထားချင်းကဲ့ရမယ်လို့ထောက်ပြပါတယ်။လူ28ဦးပေါ်လေးလာစမ်းစစ်ချက်တွေအရာကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရနိုင်ခြေမြင့်မားနေတာကိုတွေ့ခဲ့ရပါတယ်။ဒီချက်လက်တွေဟာဥရောပတိုက်သားတွေအများစုကိုအခြေခံလေ့လာခဲ့တာဖြစ်ပါတယ် Dementia patients aren't one of those ဒီမန်ရှာယောဂခံစားနေရသူတွေဟာဒီလေ့လာခဲ့တဲ့အုပ်စုထဲမှာမပါပါဘူးဒါပေမဲ့ပို့ပြီးကာကွယ်ပေးဖို့လိုပါတယ်ဖြစ်နိုင်ခြေကတော့များတာပေါ့လေအုံနောက်ယောဂဆိုင်ရာဤဖူးပုံစံအမျိုးအစားဖြစ်တဲ့သူတွေကလည်းတိတ်ကိုနေတော့ဘာပဲဖြစ်ဖြစ်သတိတော်ထားရမှာပေါ့ပေါ်ကတော့ COVID-19 ဆိုင်ရာနေထိုင်မှုပုံစံအသစ်ကိုခက်မြမြန်ပဲကျင့်သုံးလိုက်နာနိုင်သူတယောက်ပါ။အင်တာနက်ကနေအားပေးမှုတွေကိုလည်းရသလိုအချင်းစိုလေ့ကျင့်တာတွေကိုလည်းလုပ်နေပါဗျ။ဂျေးကတော့လူတွေနေအိမ်ထဲမှာပဲနေဖို့အမိန့်တွေထွက်မလာခင်ကနောက်ဆုံးသူတင်သနာတွေ့ရှိချက်တွေကိုလေ့လျူချုပ်ခဲ့လို့ကျင့်နှက်နေပါဗျ။ I think if I'd have been aware of it at the time it probably been even more ဒီပြောဆိုချက်တွေကိုသာတစ်ချိန်လုံးသိအောင်လုပ်နေရရင်ပိုပြီးတော့ကများမှာပေါ့ရှင်။အိမ်ထဲကနေအပြင်မထွက်ဘဲနေရတော့တခြားသူတွေလိုပဲကျမတို့လည်းအတော်ခက်ခဲကြတာပေါ့အထူးသဖြင့်စိတ်ပိုင်းဆိုင်ရာထိခိုက်တာပေါ့ရှင်ဒါကြောင့်ကိုလက်လှုပ်ရှားအားကစားတစ်ခုခုလုပ်ပြီးလေကောင်းလေသန်ရှူနှံမှုလုပ်တာပေါ့ဘောတယောက်နေတိုင်းကစားဖို့ကြီးစိတ်ကူးနေတော့တာပါပဲရှင်